Minglava vlogs by Nelia Jozulae, Chinoku ice skating lonia pibae. A cool DVD Lima or Chino, the ice skating ring at all. Yapiame Chino ice skating or the Ila Lemetova, Chino, Siala, Nakao don't call up a shiva, Jima, Ame Chino, DL Sadi, Chino, a complete that you can win a page my. ကလေးစကိတ်မရှိခင်ကျွန်တော်နှစ်ချက်အရင်ပြပြချင်ပါတယ်အဲ့နှစ်ချက်ကတော့မရှိခင်ဘာဖနက်တိချာစီကွာလုံးဝဖနက်ကိုကြက်ကြက်လေးစီရမယ်နောက်တစ်ချက်ကတော့ အဲ့နောက်ကမမြင်ရအရှိဝဲသွားအရှိဝဲမိကွာကြာရင်လည်းအရှိဝဲကြာကွာနောက်ဆုံးတစ်ချက်ကပြုတ်ကြမှာမကြောက်နဲ့ဘာလို့ဆိုအကာရီရှေ့ကွာလုံးဝချော်လဲမှာပါမကြောက်လို့ရှင်ကိုကကိုရဲလို့ရှင်ကိုမြင်မြင်နဲ့ဒီစကိတ်တင်းစီရအောင်တောင်းရနေပါတယ်ကျွန်တော်ဒီအိုက်စကိတ်တင်းစီလာရအရင်ပြုတ်ခဲ့ရပါတယ်ဘာလို့ဆိုတော့အိမ်မှာကစားဘေးစကအရင်ကောင်းတယ်ကျွန်တော်ဒီတချင်းပြောင်းချင်တယ်ဆိုလဲကျွန
ချင်မှာကျွန်တော် channel လေးထားပုံထားနေရောဒီဗီဒီယိုလေးနဲ့ကျွန်တော်ပြချင်ပါတယ်ကျွန်တော်လေးငငယ်ရောကဗာလေကလေးငငယ်လေးဟိုဒီဟာစီးရတင်ပြဘူးရယ်ကွာဗာလေအကြောင်းက community service နေအဲအကြောင်းမျိုးဒီလိုလောက်อ่ะငငယ်ရောအတိုင်းပဲကျွန်တော်မြန်မာပြည်ကတင်းတင်းတကယ်အများကြီးတိုးတက်လာတယ်အဲအကြောင်းမျိုးလုံးဆရာကြီးလည်းတစ်ခုပြီးတစ်ခုပေါ်ပြလာတယ်အဲအကြောင်းမျိုးကျွန်တော်တကယ်ကွာတိုက်တွန်းချင်ပါရယ်ကိုပျော်ရွှင်မှုဆိုတာကိုတောင်းတယ်အဲအကြောင်းမျိုးဒီလိုဥစ္စာကြီးလိုက်ရှာပြီးတော့ကွာကိုအထွေကြောင့်တတိရအောင်ကျွန်တော် live လုပ်ဖို့ကျွန်တော်တကယ်တိုက်တွန်းပါရယ်ဒီဗီဒီယိုလေးကိုကြိုက်လို့ရှိရင် like and share လုပ်ပေးကြပါကျွန်တော်တို့တကယ်အထောက်အကူဖြစ်စေပါရဲ့ပြီးလို့ရှိရင်နောက်တစ်ပတ်မှတွေ့မယ်နော်ကိုယ့်ကိုယ်ယုံကြည်ဖို့လည်းမမေ့တဲ့တာတာ